လူသားတွေကိုခံယူပြီးတော့လောကကြီးကိုဆင်းလာတယ်လောကသားတွေအတွက်အသေးခံတယ်ရှင်ပြန်ထမ်းမြောက်တယ်ပြင်းကောင်းကင်ဘုံကိုကြွလာပါတယ်နောက်ကိုပြန်တပတ်ပြန်ဆင်းရလာမယ်ဆိုတော့ယုံကြည်ချက်ခံယူချက်ကပယ်ပါလာမှာမဟုတ်ရှိဘူးဟုတ်တယ်နော်ပြင်းပယ်ပါတာတရားကိုတည်ထောင်တဲ့လူပဲဖြစ်ဖြစ်သူနောက်လိုက်တွေအတွက်အသက်ပေးသွားတယ်ဆိုရဲပုဂ္ဂိုလ်တပါမှမရှိဘူး။အာမင်။အာမင်။ရှင်ကြီးဂေါတမအင်မတန်ကြီးညိုလေးရပ်စားဆရာကောင်းပါလေ။သူရဲ့ကြင်ကြံမှုတွေကိုကျွန်တော်လေ့လာခြင်းအင်မတန်ကောင်းတယ်။သူရဲ့ philosophy တွေလည်းအင်မတန်ကောင်းတယ်။ဒါပေမဲ့ဗုဒ္ဓဘာသာတွေအတွက်အသက်ပေးသွားတာမဟုတ်ဘူး။မွတ်စလင်ဟာမိုဟာမက်ကျွန်လည်းသူရဲ့လောက်ဆောင်မှုတွေအများကြီးရှိတယ်။ဒါပေမဲ့မိုဟာမက်ကလည်းသူ့ကိုယုံကြည်မှုတွေအတွက်အသက်ပေးသွားတာမဟုတ်ဘူး။ရှင်းရှင်းလင်းလင်းပါလာဒီမှာကျွန်တော်ပြန်ကြည့်လို့ရှိရင်ဘယ်ပါတာတရားကိုတည်တောင်းတဲ့ပုဂ္ဂိုလ်ရဲ့အတွေးကမှတန်ရှင်းစင်ကြယ်လုံးလို့သူ့ရဲ့နောက်လိုက်ရဲ့အဖြစ်ကိုစေချောပြေလွတ်နိုင်တယ်ဆိုတာပယ်ပါတာမှမရှိဘူး။အာမင်။အာမင်။ကျွန်တော်တို့ခရီးရမှာပဲနော်ခစ်တော်ဖျားမှာပဲသူ့ရဲ့အတွေးတော်ကတန့်ရှင်းစင်ကြယ်တယ်သူ့ရဲ့အတွေးအားဖြင့်လူတွေရဲ့အပြစ်ရှိနေရလို့ကိုစေချောပြေပြေလွတ်တော်မူခစ်တော်ဖျားတပါးမှာပဲတခြားဘာသာတွေတည်ထောင်တဲ့လူတွေအားလုံးကငန်းတော့လိုက်ကြပါငတ်စီလို့လာကြပါဝင်လေးပြမန်းတော့သူပေါင်းလို့ငတ်စီလို့လာကြငတ်တဲ့လို့လာကြလို့ဆိုတဲ့စကားကိုဘယ်ပုဂ္ဂိုလ်ကမှမပြောခဲ့ဘူးပြောလည်းမပြောရခဲ့ဘူးသူတို့ဘာပြောလဲဒီမှာကျမ်းစာပေးထားတယ်တရားရှိတယ်စာအုပ်တွေအများကြီးထားတယ်ကောင်းတယ်ရောက်ချင်ရင်ကောင်းတာလုပ်ပါအဲ့ဒီတရားစာအုပ်ကိုကျင့်ပါအပင်နဲ့ရဲကနေလွတ်ချင်ဒါရီဒါရီရှိတယ်ဒီမှာကျမ်းရှိတယ်အဲ့ဒီကျမ်းကိုလက်လျှောက်ပါလိုက်နာပါစောင့်ရှောက်ပါအဲ့ဒါပဲပြောတယ်ကျွန်တော်တို့ကိုးကွယ်တဲ့ခရစ်တော်ဘုရားကတော့မရှိဘူးနာဟာနာကြီးဖြစ်တယ်တမာတရားဖြစ်တယ်အသက်လည်းဖြစ်တယ်မာကိုယုံကြည်တော်သူဒီသေလုံတော်လည်းအသက်ရှင်လိမ့်မယ်အဲ့ဒါနည်းမျိုးနေတာမဟုတ်ဘူးသူကမြစ်စုမန်ဆိုတဲ့တေခြင်းမောင်ကိုအောင်မြင်ပြီးရှင်မြန်ထမ်းရောက်တော်မူတော့ဘုရားဖြစ်တဲ့ဆိုပြောနေတာဖြစ်တယ်သူအသေးမခံခင်မှာလေနမေလက္ခဏာတွေအမျိုးမျိုးပြုတယ်အဲ့ထဲမှာဟောတင်းကြိုင်ရဲ့ရောက်သွားပြီဖြစ်တဲ့၄ရက်သေးတာ၄ရက်ရှိပြီဖြစ်တဲ့လာဇရုနော်ရှင်အောင်ထွေခိုင်းဆက်တဲ့ကဆက်တဲ့မှာဖတ်ကြည့်ရင်တွေ့နိုင်တယ်နော်လာဇရုတင်းကြိုင်ကလေလာဇရုထွက်ခဲ့ဆိုရင်ထွက်လာရတယ်ရှင်လူကခုနှစ်မှာကြည့်လို့ရှိရင်နော်နိုင်နာမျိုးကိုသွားတဲ့လမ်းမှာဒီတော့လေတော့မုဆိုမရဲ့တယောက်တည်းတော့တာကပြေသွားလို့တင်းကြုံကိုခေါင်းထဲမှာတက်ပြီးထမ်းလာကြတယ်မြို့တကာကလည်းမှတွေ့တယ်တွေ့တဲ့အခါမှာကျွတ်တော်ကတနာတယ်အမေမုဆိုမကြီးကဒါလေးအတွက်ငိုပြီးတော့နောက်ကနေလိုက်လာကျွတ်တော်ကမြင်တဲ့အခါမှာတနာတယ်အခောင်းကိုသူကရက်ခိုင်းတယ်။ပြီးရင်ဘဇက်ကနေရောအချင်းသူငယ်ထတော့တင့်အားငါအမိတ်ရှိတယ်လို့နှုတ်မွက်တော်မူတာနဲ့ပြနေတဲ့သူငယ်လေးကပြန်ကထပါတယ်။အမေရောင်းဝမ်းတာကိုခက်တော်စကားငယ်ပြောရောအဲ့ဒီအပြက်ပြက်ရှင်လာတဲ့သူငယ်ကိုမိခင်နဲ့ထည့်ရောသူဆက်သွားလိုက်။မတည်ခင်ကလေးကတည်ခြင်းတရားကိုအဆုံးဆုံးတော့ဖရာအရှင်ဖြစ်တယ်ရှင်ဟာခိုင်းတဆဲရှင်ဟာခိုင်းတဆဲအငယ်ဆက်ခုနှစ်ဆက်ရှိကိုဖတ်လို့ရှင်ငါဒီကိုအတက်ကိုစွန့်၍နောက်တဖန်ယူအောင်မိဖြစ်တော့ကြောင့်ငါခမည်းတော်ဒီငါ့ကိုချစ်တော်မူ၏
ငါတက်ကိုအပယ်သူမြတ်မလူမီယူကိုလိုလျောက်ငါဆွင့်ကိုတက်ကိုစွန့်ရတော့ဖွင့်နဲ့နောက်တစ်ဖန်ကိုတက်ကိုယူပြန်တော့ဖွင့်နေငါနိုင်ရှိသောဖွင့်ကိုခမီးတော်ဒီပေးတော်မူပြီလူမိတော်မူဒီပါမတိခေကလေးကအတက်မပင်းခေကလေးကအတိအလင်းမိတ်တော်မူတဲ့ဘုရားဖြစ်တယ်တည်ခြင်းကိုအောင်းလဲတော်ဘုရားဖြစ်တယ်သူများတွေတက်လို့တည်ရတာမဟုတ်ဘူး ရောမစစ်တဲ့ဝိုင်းရလာလို့ဘလို့မှမခုခံနိုင်လို့မလွန်ခံနိုင်လို့ပြေးလိုက်ရတာမဟုတ်ဘူးသူအသက်ကိုသူပြေးလိုက်တာဖြစ်တယ်ဒီချင်းကတော့ကျွန်တော်ပြန်မလေးလာတဲ့ခါမှာဒီချင်းကကျွန်တော်များစွာသောလူတွေကဒီကနေ့တည်ခြင်းကိုစာရမဏတ်ဖတ်ဆင်းတယ်လို့အမြဲတမ်းထင်ကြ ကျွန်တော်ဒီမှာရှိတဲ့ယုံကြည်သူပဲကျွန်တော်ပြောလို့ရှိရင်တကယ်ဆိုရင်တည်ခြင်းတရားကိုစာတန်ဖတ်ဆင်းတာဟုတ်တည်ခြင်းတရားကဘုရားစီကလာတယ်အာမင်ဘောဒီယောဒိုင်းနဲ့အငယ်ဆက်ငါဆက်ချောက်ဆက်ချောက်နဲ့ဆက်ကုပ်ကိုခတ်တဲ့ခါမှာ ဘာလို့ရှင်ပြားခင်ကလဲတောင်းမကောင်းတိကျွမ်းရာပင်မှာတပါသို့ခုရနိုင်ရှင်းမြတော်အပင်တို့၏အစည်းကိုသင်သည်စားရတော်ဖွင့်ရှိသို့ပင်အစည်းကိုကမစားရစားတော်နေတွင်ဧကာမံတရားမီဟုလူကိုပြညတ်ထားတော်မူ၏အာမင်အဲ့တော့သင်ခြင်းကဘုရားရှိကလာတယ်တရားရှိကလာသင်ခြင်းကဘုရားရှိလား He's present, but he's useless, hopeless, powerless, unaffected. ဘာမှလုပ်နိုင်တဲ့ဘုံမှမရှိဘူး။တေခြင်းကရှိတယ်။အေဒီဦးရင်ကိုဖန်ဆင်းကြတဲ့ကတေခြင်းကရှိပြီ။ဒါမဲ့သူ့မှာဘာမှလုပ်နိုင်တဲ့ခွင့်ကဘုံမရှိဘူး။ဘာမှမတတ်နိုင်ဘူး။ဖယားခင်ကတေခြင်းကိုဖန်ဆင်းသည့်ကတည်းကအသေးဖန်ဆင်းတာဖြစ်တယ်။အာမင် တေခြင်းတရားကိုဖယားကဖန်ဆင်းထားပြီးတော့အဲ့ဒီတေခြင်းရဲ့တကူဝင်လာဖို့တေခြင်းအသက်ရှင်လာဖို့အဲ့ဒီတေခြင်းကလူကိုတတ်နိုင်ဖို့ရအတွက်အခွင့်တကူကဘုသူ့လက်ထဲမှာရှိရဲဆိုရင်အာဒံလက်ထဲမှာဖယားပြထားတာဖြစ်တယ်အာမင်ဒါကြောင့်မို့လို့ဖယားကအာဒံကိုပြောတယ် ကိုယ့်ရဲ့လက်မှာရှိတဲ့ကောင်းမကောင်းတိကျွမ်းရာအပင်ရဲ့အသီးကိုမင်းမစားသေးရွတည်ခြင်းမင်းကိုလက်ခံနဲ့မချိနိုင်ဘူး။မင်းဘယ်တော့မှမသိနိုင်ဘူး။မင်းဘာမှမဖြစ်သွားနိုင်ဘူး။ တည်ခြင်းက useless, powerless။သူမှဘာပါဝါမှမရှိဘူး။ဘာတကူမှမရှိဘူး။ကျွန်တော်တို့ credit card တွေလိုပဲအခုဆိုရင် future shop က credit card ကျွန်တော်ခဏခဏလဲလာမယ်။အခုလည်းခရက်ကဖျူချာရှော့ကခရက်ကကျွန်တော်စီရောက်လာကြပြီ။ကျွန်တော်အခုဒီမေးပြီးတော့မှအိမ်မှာလိုင်းထားတာလေအက်တီဗေးလုပ်လို့ရသေးတယ်။အဲ့ဒီကလုံးဝအသက်မွန်နေဘူး။အဲ့ဒီခရက်ကအသက်ရှင်လာဖို့ကကျွန်တော်အက်တီဗေးမလုပ်မချင်းအဲ့ဒီခရက်ကဘာမှအသက်မွန်ဘူး။အဲ့ဒီခရက်ကအသက်ရှင်နေခြင်းအဲ့ဒီမှာပေးတဲ့ဖုန်းနံပါတ်ကိုကျွန်တော်ခေါ်မယ်။ ဘယ်လိုမေးမယ်ခင်ဗျာမွေးနေတက်ပြစ်တွေပါမေးတယ်เนาะလိမ့်စာတွေမေးတယ်ပြီးရင်เนาะကိုယ်နံပါတ်တွေပါဝင်လို့ပြော setup လုပ်ပြီးရင်အဲ့ဒီအချိန်ကစပြီးဒီ credit card ကိုကျွန်တော်စတောင်းလို့ရတယ်ဒါပေမဲ့ကျွန်တော် activate မလုပ်မချင်းဒီ credit card ကအတူမဟုတ်ဘူးအစ်စ်နော်ဒီကြောင့် shop ကပို့လာတာအစ်စ်ဒါပေမဲ့ လုံးဝတောင်းလို့မရဘူး။ကချက်ကလည်းအဲ့လိုပါပဲ။အဲ့ဒီကတ်တွေအတက်ဝင်လာဖို့ရတဲ့ဘာတို့လက်ထဲမှာရှိတယ်။ကျွန်တော်တို့လက်ထဲမှာရှိတယ်။ခက်တက်ကတ်ကိုလက်ထဲမှာမရှိဘူး။ခင်ဗျားစီကိုပို့လိုက်တဲ့ကတ်ကိုခင်ဗျားစီကိုပို့ပြီးတဲ့ကတ်ကိုအက်တစ်ဖြစ်အောင်ကျွန်တော်လုပ်လို့မရဘူး။ခင်ဗျားတို့လည်းတော့
Amen. Amen. Anu be. Pejin dia la gabau mu era shi. He is present. But I'm ineffective. Tu ma pan de goma shi. Useless. Ai pejin dia atet win la bu yan twe. Ada ye let na ma phaya ga te la phi. Me na saka go ma nyin pe ti ti twe.ဒီအတီးကိုမစားသေးသေးရွတ်ဘာမှတည်ခြင်းကမင်းကိုဘာမှမလုပ်နိုင်ဘူးတိတော်မသိဘူးသူ့မှာဘာပေါ်ပေါ်မှမရှိအပေပဲဘုရားခင်ကတည်ခြင်းတရားကိုအပေဖန်ဆင်းလာတာအသက်ရှင်ရဲ့ဖန်ဆင်းလာတာမဟုတ်ဘူးတကူနဲ့ပါဝါနဲ့ဖန်ဆင်းလာတာမဟုတ်ဘူးသူ့မှာဘာတကူမှမရှိဘူးဘာပါဝါမှမရှိဘူးတည်ခြင်းတရားကိုတကူပေးလိုက်တာအတက်ပေးလိုက်တာကျွန်တော်တို့ဖြစ်တယ်လူတွေရဲ့အပြစ်ဟုတ်ဘုံဆက်ပါလဲကျွန်တော်ပြောပြီးပြီဟာ who get a card အပြစ်ကိုဘယ်လိုသိပဲဖွင့်လဲဆိုရင် disobedient နော် Hebrews မှာ disobedience ရဲ့အဓိပ္ပာယ်ကRebellion to God's known will. ဘုရားခင်ရဲ့အလိုတော်ကိုတည့်ရတာနဲ့ပုံကန်တာ Rebellion ဖြစ်တာ Rebellion လုပ်တာအဲ့ဒါကိုအပြစ်လို့ခေါ်တယ်။ Amen. Amen. ကျွန်တော်တို့ဒီ Jew Hebrews မှာဒီလူတက်တာတို့သူများသားမျိုးမတရားကျင့်တာတို့လောင်းကစားလုပ်တာတို့အယက်တောက်တာဖဲလိုက်တာသူများအတင်းထုတ်တာပဲကြိုင်နေနော်ဒါရီအားလုံးကိုသူတို့မပြောဘူးဒီဘုရားမှာပြောတဲ့အပြစ်က rebellion ဘုရားခင်ကိုဘုရားခင်ကို disobedience လုပ်တာဘုရားခင်ကို rebellion လုပ်တဲ့လူ disobedient ဖြစ်တဲ့လူတွေအားလုံးရဲ့ consequences ကအဲ့ဒီခုနပြောတဲ့လူတက်တာမတရားတော့မေထုံပြူတာသူများအတင်းပြောတာလောင်းစားလို့တာတောက်စားတာမူးတာဒါတွေအားလုံးကဖယားကို rebellion လုပ်တဲ့လူတွေရဲ့ consequences ဖြစ်တယ်အတိအကျကတော့ဖယားပြောတဲ့စကားကိုစမြစ်လို့ပြောမှအသက်ရှင်မှုပဲနှုတ်ပတ်တော်တိုင်းအသက်ရှင်မှုဖြစ်တယ်အာမင်အာမင်ဣတိဝုရဲ့နောက်မှာကျွန်တော်တို့ကြည့်တဲ့အခါမှာအာနာနဲ့ဧဝမှာဒီတိုင်းပဲပေါ်လာနေကြတာကျွန်တော်မှာရစ်လည်းလည်းမရှိဘူး။နော်ပရိစံမရှိလို့ဒါလည်းကျွန်တော်မတွေ့ရဘူး။နော်။ဘုရားကျင်းတဲ့ဒီလိုပဲဘုရားကျင်းကလည်းညနေနေတဲ့ခါတိုင်းမှလာတယ်။နော်။တို့ဘုရားကျင်းတဲ့အတူစကားပြောတယ်၊လမ်းလျှောက်တယ်၊သွားလာတယ်။နော်။ဘုရားကျင်းတဲ့အဲ့လိုပဲမိထားဖွဲ့ပြီးတော့ဒီတိုင်းပဲနေနေကြတာဖြစ်တယ်။ Common Union with God ။အဲ့ဒီကနေမှ Communion ကျွန်တော်ပြန်မှပြီးတာဖြစ်တယ်။အာမင်။အာမင်။ဆိုတော့ဘုရားခင်နဲ့အဲ့လိုမျိုးပဲမိတ္တာဖွဲ့ကြတယ်ခရစ်စတန်မော်ရှင်လည်းလှုပ်ရှားမလို့ဘာဖြစ်လို့လဲဘာအပြစ်မှသူတို့မသိသေးဘူးဘာအပြစ်မှလည်းမလုပ်ဘူးသေးဘူးကောင်းမကောင်းတိကျောင်းရရအပြစ်ရဲ့မတီးကိုအတီးကိုမစားသေးတဲ့ခါမှာသူတို့ဟာအပြစ်ဆိုတာလုံးဝမရှိသေးပဲမသိသေးပဲနဲ့ကောင်းတာပဲသိတယ်ဖယားဖယားရဲ့ကောင်းတဲ့အခြေမဲ့သိတယ်ဖယားပန်စင်းတဲ့အရာတွေအားလုံးအင်ဒီဦးရဲ့နဲ့မှရှိတဲ့အရာတွေအားလုံးအင်တာကောင်းတယ်ဒါပဲသိတယ်သူတို့ကမကောင်းတာဆိုတော့ကောင်းတာမရှိသေးဘူးဒါပေမဲ့အပြစ်ဆောက်နေတာကဖယားစကားကိုစန့်ချလိုက်တာဖြစ်တယ်အာမင်အာမင်ဒါကြောင့်မို့လို့ကျွန်တော်လူတွေကတည်ခြင်းတရားဆိုရင်တည်ကြောက်တယ်။နတ်ဆိုရဲကြောက်တယ်။စာတန်ဆိုရဲကြောက်တာလေ။မကောင်းဆိုးွားဆိုရဲကြောက်တာ။ဒီကတည်းကပြောရင်အဲ့ဒီစာတန်ရဲ့နော် Falling Angels ရှိနော်။ Lucifer ကကောင်းကင်ထဲမှာဖြစ်နော်အရင်က။ဘုရားရှင်က Lucifer ကိုစာတန်မှန်တဲ့နေဖန်ဆင်းထားတာမဟုတ်ဘူး။ Lucifer ကကောင်းကင်မှာဘုရားကို Praise လုပ်ခဲ့ပြီဖြစ်တယ်။ Praise လုပ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ Praise and worship ကိုဥဆောင်ရတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဘုရားကိုအာခံပြီးလို့ငါငါငါဆိုပြီးတော့ကအောင်ဖြေရှားမှာဖတ်ကြည့်ရင်တွေ့ရတယ်။
အဲကြောင့်ကောင်းကင်ဘုံကနေပြုတ်ကျလာတယ်အဲ့ဒီကောင်းကင်ဘုံကနေပြုတ်ကျလာပြီးတဲ့နောက်မှာအခုဒီကလေးကျွန်တော်တို့ခေါ်နေတဲ့စာရမဏတ်ဖြစ်သွားတာဖြစ်တယ်အာမင်အဲ့ဒီစာရမဏတ်ကကျွန်တော်တို့ကိုလက်ပြားနဲ့တော့တူတူမရဘူးအေဒင်ဥယျာဉ်မှာရှိတဲ့အာဒံနဲ့ဧဝကိုလည်းစာရမဏတ်တစ်ချိန်လုံးကြည့်နေတာချစ်လုံးလို့အရေးတကြီးကြီးကြည့်နေတာမဟုတ်ဘူးဒုက္ခပေးချင်လုံးလို့ကြည့်နေတာဖြစ်တယ်ဒါပေမဲ့သူ့အနေနဲ့ဘာမှမလုပ်နိုင်ဘူးဖယားနဲ့ယင်းနည်းဆိုတာမိခါဖွင့်နေတယ် Eden presence of the Lord ဖယားရဲ့မျက်မှောက်တော်မှာအသက်ရှင်နေကြတယ်ယင်းနည်းများတော့ဖယားရဲ့မျက်မှောက်တော်မှာတွားလာနေတယ်စာဒန်လုံးဝထိလို့မရဘူးဒါပေမဲ့အာဒံကိုဖယားကပြောတဲ့စကားကိုစာဒန်လည်းကြားပါတယ်ဒီဒီကိုမစားနဲ့စားတဲ့နေ့မှာဧကမှန်တရားမယ်ဆိုတော့စာဒန်ကကြားတဲ့အခါစာဒန်ရဲ့အကြီးဆုံး strategy ကဘာလဲဆိုရင်လူကဘုရားစကားကိုနားလည်ဖို့ပုံကံဖို့လူကအပြစ်လုပ်ဖို့ရအတွက်ညီညွတ်ဆိုနဲ့စူးစမ်းတော့တာဖြစ်တယ်အာမင်ဧဝဂုလာလာစီယုံနဲ့နော်ဖယားကမင်းတို့ကိုမနာလို့ဖြစ်နေတယ်ဒီပြေကိုစားရင်တင်းမှာမတည်ဘူးမတည်တဲ့အချိန်မင်းတို့မျက်စိပွင့်တော့မှဖယားလို့ဖြစ်တော့မှဖယားကသူ့လိုမျိုးဖြစ်လာမှာကိုမင်းတို့ကိုမလိုချင်ဘူးမင်းတို့ကိုတီးလို့အေရီဝုရမှာနော်ဘာမှတုံးကြတဲ့လူတွေအနေနဲ့ပဲထားချင်တယ်ဒါကြောင့်မို့လို့ဖယားကဒီပြေကိုမင်းတို့ကိုမစားနဲ့လို့ပြောနေတာဖြစ်တယ်ဖယားစကားကိုတန်လျာရှိအောင်နှုတ်ပတ်တော်ကိုမယုံတင်နာစိတ်တွေပြအောင်နှုတ်ပတ်တော်ရဲ့ခိုင်ခတ်မှုကိုယုံယွင်းတယ်လို့ထင်အောင်အမျိုးမျိုးစာရံကလုပ်တယ်ဒီကနေ့လည်းဗမျိုးလုပ်နေတယ်ရှင်းတဲ့ကဖုန်းခေါ်တွေကကျွန်တော်တို့ကိုဖယားနဲ့ဝေးအောင်ခေါ်နေတာဟုတ်တယ်မလားဖုန်းဝင်လာရင်ဟာလေလုယဆိုပြီးစတဲ့လူဘယ်နှယောက်ကြောက်လဲဖယားကောင်းတဲ့ကြောင့်တက်တဲ့ခန္ဓာလူဘယ်နှယောက်ရှိလဲတယောက်တယောက်တော့ရှိမှာပေါ့တမန်ရနမနေတော့ရှိမှာပေါ့အဲ့တဲ့ကြော်ဝိုင်းတော့ဘယ်ကောင်မလဲတနင်္ဂနွေနေ့တုန်းကခရီးအကြောင်းထက်မှမလို့ပေါ့ဒါမျိုးတွေလာပြီနော်ရှင်းနေတဲ့တန်ကောင်းပါကြီးတွေနော်တို့အင်တာနက်တွေဝက်ဘ်ဆိုက်တွေကျူတာတွေ Twitter တွေ Facebook တွေအားလုံးလူလူကခရီးနဲ့လမ်းလွဲဖို့ရတဲ့စာတန်လုံးနေတယ်အဲ့ဒါတွေကိုတုံးပြီးတော့မှာဟုတ်ရောလူလူချင်းလဲအဲ့ဒါလေအမျိုးမျိုးလူတွေချင်းချင်းလဲဖယားနဲ့ဖယားရဲ့မျက်မှောက်တော်ကတွေ့ဖို့ဆွဲဆောင်ကြတယ်စာတန်ရဲ့လောကကြီးဖြစ်တယ်စာတန်ကအတုံးပြူနေတဲ့လူတွေဖြစ်တယ်ဟဲ့နေမောယခုတိယောက်ကြားမြူလေးဘူးလားဘယ်လိုနေရာမှာဖြစ်ဘုလို့စီမမတောင်းစားနေရမဟုတ်ဘူးသူတို့ကျင်းတော့လည်းမဟုတ်ဘူး။ဘယ်မှာရောက်ကြမလို့လဲ။မရှိလဲ။ဟုတ်လား။ရောက်ကြကဘာမှမရှိတဲ့ရောက်ကြပေါင်းများစွာအိမ်မွန်နေတဲ့အခုသူအိမ်မွန်သားပြီ။အဲ့ဒါကြီးကတော့မပြော။ဒီဒီတိုင်းပဲကြိုကြီးလို့တော့မှာ။တော်တော်ဟဲ့ကလေး။သူနဲ့ဖယားနဲ့ devotion ရှိတယ်။သူနဲ့ဖယားသူ့အပေါ်မှာထားတဲ့ဖယားရဲ့အကြံစီရှိတယ်။တော်ပါစေကိုကဘာလို့ဝင်ရှုပ်နေလဲယောက်ျားများအိမ်မဲ့လူတော်တော်လို့လူရံဝင်တော့တို့လို့အဲ့ဒါလည်းနော်နေမောကဖယားကိုအာမကိုရေနော်ညကောင်မလည်းမျိုးဆက်ကားသမားနဲ့ညာရဲဆက်ကားနဲ့ဖြစ်ပုံမှာအများကြီးရှိတယ်အဲ့ဒါမျိုးတွေဖယားသားကြီးတွေကိုစာတန်လုတ်ပေါ်တာအဲ့ဒီနည်းတွေဖြစ်တယ်တကယ်တော့ဆိုရင်ဖယားကလူတိုင်းအတွက်အချိန်ကြီးရှိပါတယ်သူ့အချိန်နဲ့သူတော်ပါတယ်ဒါမဲ့စာဒန်ကအဲ့ဒီဟာတွေကိုအသုံးပြုရောမှကျွန်တော်တို့ကိုဖယားရဲ့မျက်မှောက်တော်ကနေထွက်သွားအောင်ကြွဆောင်ရတယ်ဖယားရဲ့မျက်မှောက်တော်ကနေမထွက်မချင်းကျွန်တော်တို့ကိုထိလို့မရဘူးတည်ခြင်းများကလည်းအသက်ရှင်လို့မရဘူးကျွန်တော်တို့ကိုတတ်လို့မရဘူးဘယ်ချိန်မှကျွန်တော်တို့တည်ခွင့်ရှိလဲဆိုရင်
လူတိုင်းမှာကျွန်တော်အများကြီးပြောရတယ်နော်လူတိုင်းမှာလောကကြီးမှာတက်ရှင်တဲ့ခါမှာလူတိုင်းလောက်ရှိရအဆိုင်မန့်တွေရှိတယ်လူတိုင်းနဲ့ကိုစီကိုစီဖျားပေးထားတဲ့အဆိုင်မန့်ရှိတယ်အဲ့ဒီအဆိုင်မန့်မပြီးမချင်းကျွန်တော်မသိရဘူးကျွန်တော်တို့လောကမှာအနန္တပြီးပြီဖျားကကျေနပ်ပြီဆိုတဲ့အခါကျတော့ဆန္ဒကိုပြုလိုက်တယ်ဆန္ဒဟာငါ့လူကိုမင်းသွားရောမင်းချက်တာလို့တော့ဘာပြောလို့လဲသူ့ရဲ့ဝိညာဉ်ဒီမြေကြီးခန္ဓာကနေပုတ်ပြက်ပျက်စီးတတ်တဲ့ဒီမြေသားခန္ဓာကိုယ်ကနေပြီးတော့မှမပုတ်ပြန်မပျက်စီးနိုင်တဲ့ပယ်တော့မှမအိုမင်းမယိုယွင်းနိုင်တဲ့ခန္ဓာကိုယ်အတွက်ကိုပြောင်းဖို့လုပ်တယ်အဲ့ဒါကြောင့်သာတန်ကသာတန်ကိုဘုရားကခွင့်ပြုလိုက်တာဖြစ်တယ်ကျန်တဲ့အချိန်မှာသာတန်ကျွန်တော်ကိုလုံးဝထိလို့မရဘူးအာမင်ကြည့်လို့ရတာကခုနကျောင်းပြောတဲ့ဣဝကိုအာဒံကိုစာဒံလောက်ခဲ့တဲ့ညီမဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်ကဖျားရှိကနေလောကနောက်ကိုလိုက်သွားတဲ့အခါ presence of god ကနေကျွန်တော်တို့ကိုယ်တိုင်ထွက်သွားတဲ့အခါကျွန်တော်တို့ရဲ့ရွေးချယ်မှုမှားအောင်စာဒံကလုပ်တယ်မှားပြီဆိုတဲ့စာဒံကလက်ထဲကိုကျွန်တော်ရောက်သွားတာဖြစ်တယ်အဲ့ဒီအချိန်မှာတည်ခြင်းကလည်းအမှန်တကောကြည့်လာတာဖြစ်တယ်တကောဆန်ကโอติเมตีเลเนดีอเปมาရှိတည်းนี่โอมรณะနိုင်ငံတင်းအောင်မြင်ခြင်းဒီအเปมาရှိတည်းတင်းမီလက်နဲ့ကဒူးကြိုက်ပြစ်ပေသည်ဒူးကြိုက်ပြစ်တကောကပြည့်ညတ်ပြားပေသည်အာမင်အာမင်ရှင်ဘောဇုကခရစ်တော်ရဲ့ပေါ်ပြခြင်းခံရတဲ့ခါမှာသူတရားကိုကောင်းကောင်းနားလည်သွားတယ်ဒါကြောင့်โอติเมမင်းရဲ့လက်နဲ့ What's your sting လို့ပြောတယ်မင်းရဲ့လက်နဲ့ကပင်ပါလေ။ဩမရဏနိုင်ငံမင်းရဲ့အောင်မြင်ခြင်းကပင်ပါလေ။ Power of stain is sin. အပြစ်တရားရဲ့တကောကလက်နဲ့ကဆိုတေခြင်းတေခြင်းတရားရဲ့တကောတေခြင်းတရားရဲ့လက်နဲ့ကအပြစ်ဖြစ်တယ်။ကျွန်တော်တို့အပြစ်လုပ်လိုက်တာနဲ့ဒီခြင်းတရားကအတက်ရှင်လာတာဖြစ်တယ်။တကိုကြည့်လာတာဖြစ်တယ်။ကျွန်တော်တို့ကိုဒုက္ခပေးနေတာဖြစ်တယ်။ဒါကြောင့်မို့လို့ကျွန်တော်တို့ယုံကြည်ပြီးတက်လာမှာ။အပြစ်မလုပ်တဲ့လူမရှိပါဘူး။ကျွန်တော်လည်းမရှိပါဘူး။ကျွန်တော်လည်းအပြစ်မလုပ်ဘဲနဲ့မနေဘူးပေါ့။ဒါပေမဲ့ဒီနေ့ကျွန်တော်အားပေးချင်တာက Good Friday ။လုံးဝနဲ့နှစ်နှစ်ထောင်လုံးကဒီလိုနေနေတာခရစ်တော်ဘုရားဟာခင်ဗျားတို့ကျွန်တော်တို့အားလုံးရဲ့အပြစ်ကိုယူသွားပြီးဖြစ်တယ်။အာမင်။အာမင်။ဒီနေ့ကိုကျွန်တော်တို့အပြစ်အတွက်ဖခင်ကအဖို့ကပေးတဲ့ပေးသေးဖြစ်တယ်။အဲ့ဒီနေ့မှာလောကသားတွေအားလုံးရဲ့အပြစ်တွေအပြစ်တွေဖြစ်နေရှိမြတ်ကိုခရစ်တော်ဘုရားကသူ့ရဲ့ခန္ဓာကိုယ်ထဲမှာယူဆောင်ပြီးတော့မှဒီမင်းရဲ့လက်ထဲကိုသူ့ကိုသူအားလိုက်မှာဖြစ်တယ်။ဒါမို့သူတည်လို့မရဘူး။အပြစ်နဲ့ကင်းစင်တော်မူသောဘုရားဖြစ်တယ်။ခရစ်တော်ဘုရားဟာသူ့အပြစ်ကြောင့်သူတည်ရတာမဟုတ်ဘူးအပြစ်နဲ့ကင်းစင်တော်မူသောဘုရားဖြစ်တယ်ကျွန်တော်တို့ရဲ့အပြစ်တွေကြောင့်ခရစ်တော်ဘုရားဟာအပြစ်ခံသွားတာဖြစ်တယ်အာမင်ဒါကြောင့်မို့ခရစ်တော်ဘုရားကသူ့အပြစ်ကြောင့်အသေးခံရတဲ့ဘုရားမဟုတ်တဲ့အတွက်သူတည်သွားပြီးတဲ့နောက်မှာတည်မင်းကသူ့ကိုဆွဲထားလို့မရဘူးသူကချောက်ထားပြီးတော့မှငရဲကိုပို့လိုက်လို့မရဘူး။သူ့မှာပြည့်လုံးမှမရှိဘူး။သူတေခန္ဓာကျွန်တော်တို့အဖြစ်ကြောင့်ဖြစ်တယ်။ဒါကြောင့်မို့လို့သုံးရမြောက်တဲ့နေ့မှာပြန်ပြီးရှင်းပြတော်မူတော့ဘုရားခင်ဖြစ်တယ်။အာမင်။အဲ့လိုပဲကျွန်တော်တို့ခင်ဗျားတို့အားလုံးရဲ့အဖြစ်တွေအတွက်လက်ခရစ်တော်ဘုရားကခံတော်မူခဲ့ပြီးဖြစ်တဲ့အတွက်
ကျွန်တော်တို့ကလည်းတည်ခြင်းတရားကိုလုံးဝကြောက်ရမှာမလို့ဘူးကျွန်တော်တို့ဒီတည်လို့ရှိရင်လည်းကျွန်တော်တို့ကိုစာတန်ကသူနဲ့သူကျွန်တော်တို့ရဲ့ဝိညာဉ်ကိုငရဲကိုခေါ်သွားလို့မရဘူးဘာဖြစ်လဲခရစ်တော်ခံပြီးသားဖြစ်တဲ့အတွက်ဖြစ်တယ်အာမင်ကျွန်တော်တို့တည်တယ်ဆိုတာကတာရွေးကောင်းတဲ့ခန္ဓာကိုယ်ကိုကျွန်တော်ရဲ့ဝိညာဉ်ကပြောင်းမှုရအတွက်ကျွန်တော်တည်ရတာဖြစ်တယ်အာမင်ဒီတိုင်းဆိုကျွန်တော်မှတည်စရာဘာကြောင်းမှမရှိဘူးအာမင်ဒါကလည်းခရစ်တော်ဒုတိယခြင်းမလာခင်အတိပဲဖြစ်တယ်ခရစ်တော်လာတဲ့အခါမှာကြီးဆောင်ခြင်းကလာမှာဆိုရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်တွေကမတည်သေးရင်အဲ့ဒီအချိန်ထိမတည်သေးရင်ကျွန်တော်ခန္ဓာကိုယ်ကပြောင်းပြီးတော့မှချက်ချင်းဝိညာဏခန္ဓာအနေနဲ့ပြောင်းသွားမှာဖြစ်တယ်အာမင်ခရစ်တော်ဒုတိယခြင်းမလာခင်ဒီကြားထဲမှာတော့ကျွန်တော်တို့တွေတည်ကြပါလေကျွန်တော်ရဲ့ခန္ဓာကိုယ်ဝိညာဏခန္ဓာကိုယ်ကိုပြောင်းမှုရတဲ့ဖြစ်တယ်အာမင်ပုတ်ပြတ်တဲ့ဒီခန္ဓာကနေကျွန်တော်ရဲ့ဝိညာဉ်ခွာဖို့ရန်အတွက်အချိန်တန်ပြီးဖြစ်တဲ့အတွက်ကျွန်တော်တည်ရတာဖြစ်တယ်အာမင်ဒါမို့ရင်ကျွန်တော်မှတည်ကြအောင်ဘာမှမရှိဘူးတည်ခြင်းတရားကိုလည်းလုံးဝကြောက်ရွံ့မလို့ကျွန်တော်နေ့တိုင်းအပြစ်လုပ်ကြတယ်မှန်တယ်ဒါပေမဲ့တင့်ရောတစ်ကိုကိုအပြစ်တော့ကိုပေါ်ပြတ်သောမှလည်းငါတို့အပြစ်များကိုလွတ်၍ယူဆေရှိသည်များအနေကင်းစင်စေခြင်းကဘုရားသခင်သည်တစ္ဆာနဲ့၎င်းဖြောင့်မတ်ခြင်းနဲ့ဘုရားနဲ့၎င်းပြည့်စုံတော်မူ၏အာမင်ကျွန်တော်ဒီအပြစ်လုံးလိုက်တာနဲ့တည်ခြင်းကကောင်းဆောင်ပါလေ။ချက်ချင်းပြန်တော့ဝင်ချသောင်းပါလိုက်ပါတည်ခြင်းပြန်တည်သွားတယ်။အာမင်။ဆိုတော့ကျွန်တော်တို့အပြစ်တွေကိုခရစ်တော်စီကိုဝင်ချသောင်းပါနေတဲ့အခါတိုင်းမှာတို့တစ်ဖက်ကလည်းသတိရပါ။အော်တည်မင်းကတော့တတ်နေတာ။ဟုတ်တယ်နော်။တည်ခြင်းရဲ့သဘောကိုဆွဲလုပ်လိုက်တာဖြစ်တယ်။အာမင်။ဘာဖြစ်လို့လဲခရစ်တော်အားဖြင့်ဖြစ်တယ်။ခရစ်တော်ဘုရားလောကကြီးကိုဆင်းသက်လာတာစာနာမနာနဲ့စည်ရင်ရှင်းဖို့လာတာမဟုတ်ဘူး။အာမင်။တေမင်းရဲ့ပြတ်နာကိုရှင်းဖို့လဲလာတာမဟုတ်ဘူး။ခရစ်တော်ပြန်လောကကြီးကိုလာတာတေမင်းရဲ့အစိတ်တေမင်းရဲ့တကူစတင်းကိုထုတ်ဖို့ရအတွက်လာတာဖြစ်တယ်။ခရစ်တော်ကအဲ့ဒါကိုထုတ်လိုက်ပြီဖြစ်တယ်။ဒါပေမဲ့ဒီကနေ့ဖယားတန်မီးတွေလို့ပြောတဲ့ကျွန်တော်တို့တွေကစာနာကိုတေမင်းကိုတကူပြန်ပြန်ပေးခြင်းတယ်။တဖက်ကတော့ဟာလေလုယာတဖက်ကနေစာသားမို့နော်တကူဖြစ်ဖြစ်ပေးနေကျောက်ခရစ်တော်ကိုတကယ်ချစ်တယ်ဆိုရင်အဲ့ဒါဒီကိုကျော်ရဲတက်တာကနေခေစားကြအောင်မာမီကလည်းအဖြစ်တွေအားလုံးအတွက်လည်းတောင်းပန်ကြရအောင်နေ့တိုင်းမှာပါနေ့တိုင်းငုံချတောင်းပန်ပါညအိမ်ခါဒီမှာလည်းတနေ့လုံးမြည်ကြည့်တဲ့အဖြစ်တွေပဲတောင်းပန်ပါမနေ့မိုးလင်းလာရင်လည်းဘုရားခင်ကိုနေ့တစ်အတွက်ကျေးဇူးချီးမွမ်းရတဲ့ကိုတဏှာလုံးမှာပါရီမမီတည်လည်းမတည်ဘူးအိမ်မက်ထဲမှာတော့ဒီခါလေးကြာရင်ကျွန်တော်မဟုတ်တာလုပ်သေးတယ်အိမ်မက်ထဲမှာမှဒီခါလေးဟို black liver ရယ် white liver ရယ်မော်နေတာရှိသေးတယ်စင်ကစင်နေနော်မနေ့မိုးလင်းလာရင်လည်းတောင်းပါလိုက်ပါတင်းမင်းကိုကြောင်ထုတ်ထားလိုက်တာဖြစ်တယ်အခုဒီညမှာရောတည်ခြင်းညာမရှိပါရှိတယ် he's present but သူကဘသူမှအရေးလောက်ဆရာမဟုတ်ဘယ်မှာကျွန်တော်ပွဲတနေရာကမင်္ဂလာဆောင်ပွဲဟုတ်ဒီပါရတနေရာသွားလူတွေအများကြီးပဲကိုဘသူမှအရေးမလို့ဆိုရင်စိတ်ထဲမှာဘူးခံစားစိတ်ထဲမှာတမျိုးရတော့တည်ခြင်းကအဲ့လိုဖြစ်နေတာ he's present butpowerless hopeless ကျွန်တော်ကပဲတည်ခြင်းကိုတနာလုံးလို့သွားသွားရောသူ့စတင်ကုန်တော့ပြင်းနေတယ်ပြန်ထည့်ပြင်းနေပုတ်တယ်မလားရှင်းလို့ရှင်းတယ်လို့ထင်အခုဒီပန်းရတဲ့ဒီနော်ကြောက်ဖြစ်ပြီးဝင်มาလဲကြောက်ဘူးလေဒီပန်းပင်လေးတစ်ပင်ဖြစ်ဖြစ်တစ်ပင်လေးတစ်ပင်ပဲဖြစ်ဖြစ်သူကမြေကြီးထဲမှာရှိနေတဲ့အချိန်မှာအတက်ရှိနေရတော့အဲ့ဒီအပင်ကအဲ့ဒီအပင်ရဲ့အတက်ရှင်ခြင်းမှာတည်ခြင်းနဲ့တင်တဲ့သူရှိတော့ပါတည်ခြင်းအဲ့ဒီအပင်ကိုမြေကြီးကနေဆွဲလို့ကဆွဲလို့ကလုံးဝဒီမြေစီကအလုံးထားလိုက်တော့ဒီတိုင်းမှာထားတာစပွဲပုံမှာပြီးစင်လာတော့အဲ့ဒီပြန်ကခြေတော်နဲ့တက်နေပြီးတတ်ဆင်မှုဒါနဲ့ခုတ်ကတတ်ဆင်မှုတဖြည်းဖြည်း
ဝါလာမယ်ဝါလာပြီးမျိုးပြီးတော့နောက်ဆုံး6ပါးပြီးတိတ်သွားတယ်ဆိုလိုတာကဘာလဲဆိုရင်သူရဲ့ source ဖြစ်တဲ့မြေကြီးကအပေအတွက် source ဖြစ်တယ်အဲ့ဒီ source နဲ့ဒီအပေနဲ့ connection နေတည်တည်နော်ဒီပင်က okay ပဲကျွန်တော်လူတွေလည်းအရေးကြီးတာကကျွန်တော်ရဲ့ source ကဘုရားခင်ပဲကျွန်တော်ကဘုရားနဲ့အများနဲ့ connection ဖြစ်တယ်။ Mr. Sunny ချာနဲ့အဲ့ဒီကြီးကိုကျွန်တော်တို့ဖတ်တယ်။ဒီနေ့တော့ကျွန်တော်တို့အထက်40 live ရှိတဲ့တိုက်ပေါ်ကနေခုံချလိုက်တဲ့လူဘုရားသူ့ကိုတတ်ဆရာမှုလောကရဝတီမြေဆွဲအားသူဆွဲကြပြီအောက်ရောက်ရမုန်းကြီးကြည်ရောတည်သွားမှာဖြစ်တယ်အာမင်အဲ့ဒါဘုရားကတယ်လို့ပြောတာနော်တို့ဟာသူခုံချတာလေကိုယ်သက်ခုညောဆလာမကောင်းကင်မှာတို့ဟိုတင်းတို့မှာထားတော်မူဒီတင်းချေဖို့ကြောက်နေမတိခိုက်စေခြင်းကသူတို့ဒီတင်းကိုလက်ဖြင့်မဆရာဖြည့်ပြင်ကြလိမ့်မယ်လို့ခုသက်ပြောဆောင်လာပါတော့တိုက်ပေါ်ကနေခုံချရင်ကိုယ့်ကိုယ်ကိုတတ်တည်တဲ့လူတွေကိုကောင်းကင်မှာဒီဝိုင်းဖမ်းပေးမယ်လို့မပြောဘူးနော်ပြတာနော်ဒါပေမဲ့ကျော်ပြောရင်လည်းများလာကျောင်းလည်းကျွန်တော်အဓိကပြောချင်တဲ့အကြောင်းအရာကကျွန်တော်တို့ဟာကျွန်တော်ရဲ့ source ဖြစ်တဲ့ဘုရားခင်ရဲ့အမြဲတမ်းအဆက်အသွယ်ရှိဖို့ဘုရားခင်ရဲ့ကြွားသွားရင်ကျွန်တော်မမမတန်ဘူးချေအောင်မှာပြောရဲငါစကားဒီတင်လို့နိုင်တည်၍တင်လို့ဒီငါစကားနိုင်တည်တင်လို့တောင်းခင်တယ်များတောင်းရရကြတယ်ပြောတယ်နော်ဘုရားခင်နှုတ်ဘတ်တော်နဲ့သူတို့အသက်ရှင်ဖို့သူရဲ့နှုတ်ဘတ်တော်ကကျွန်တော်ရဲ့အသက်တာမှာအသက်ရှင်ဖို့ဘယ်မှာ Amen အားလုံးတို့ကျွန်တော်တို့မျက်မှောက်တော်ကနေထွက်သွားတဲ့အလုပ်တွေဘုရားရဲ့စကားကိုပုံကံပြီးတော့ဘုရားကမလုံနဲ့ဆိုတဲ့လို့ကိုကျွန်တော်လုံမိသိတာနဲ့ချက်ချင်းပြန်တော့အောင်ကြရပါကျွန်တော်တို့တောင်းပန်ကြရအဲ့လိုပြန်ပြီးတော့ Thank you ကျွန်တော်ရဲ့အပြစ်တွေကိုတောင်းပန်လိုက်တာနဲ့ပြန်နဲ့ကျောင်းလေးကပြန်ရေးအဆဲရသွားလို့တပတ်ကတည်ခြင်းတရားရဲ့တကူကိုကျွန်တော် sting ကိုကျွန်တော်နှုတ်လိုက်ပါအာမင်အာမင်